ဒီတချင်းလေးမှာကျွန်တော်တို့ဒီမှာ C เนาะ C ပြီးရင်ကျွန်တော်တို့ဒီဘက်မှာ D လာကင်တယ်သူ့ရဲ့တချင်းရဲ့အသက်ကကျွန်တော်တို့ဒီ3ချိုး open တာပေါ့နော်အဲ့တန်လေးကျွန်တော်တို့ဒီမှာ1နဲ့6နဲ့တီးလို့မရပါဘူးမပါပါဘူးเนาะအဲ့တော့one off မှာတီးတယ်1 2 3 4နော်အဲ့လိုမျိုးလေးကျွန်တော်တို့၄ချက်တီးတယ်ဗော၄ချက်၅ချက်မှာဒီ D7 လေးဖြစ်သွားတာဗောနော်ပထမဒီ3ချိုး open တန်နဲ့၄ချက်1 2 3 4နောက်ဆုံး၅ချက်မြောက်ကဒီ D7 ဖြစ်သွားတာသူ့ရဲ့ဒီလက်တန်းလေးထည့်လိုက်တာဗောနော်7တန်လေး1 2 3 4ပြီးရင် A minor ဒီနှစ်ချိုးလေးပေါ့နော်သူလည်းအဲ့လိုပဲ၅ချက်ပဲG ကိုသူတို့လာတယ် G ကိုဒီဆက်စတူးတန်လေးတစ်ခါထည့်လိုက်တာပေါ့နော်တွားတာအဲ့လိုနှစ်ချိုး open လွတ်တဲ့အတန်ပေါ့နော်အမြဲတမ်း၅ချက်ရှိတယ်1 2 3 4ဂျန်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 အဲ့ဒီမှာ၄ချက်ကအရှိက၄ချက်ကဒီကော့ပဲနောက်တစ်ခုလေးကပြောင်းပြောင်းသွားတာเนาะအဲ့တော့ဒီအစမှာလဲဒီမှာတော့မတူတော့ဘူး sorry ၃ချက်တီးတယ်လွတ်မယ်intro ပေါ့နော်ဒီဟာနှစ်ပါးစီတီးတယ်ကျွန်တော်တို့ဒီပေါ့နော်1 2 3 4အဆိုလာပြီဒါ4မှာမပါပါဘူး verse တွေမှာကျတော့1 2 3 4သုံးပါးစလုံးက1 off ကစတီးတယ်4 beat မှာမပါဘူးနောက်ဆုံးတတိယ beat ကြမှာပဲ4 off လေးထည့်တီးတာပေါ့နော်တော့အဲ့တော့1 2 3 4 1အဲ့လို၄ပါးပတ်တန်လေးတစ်ခါပေါ့နော်အဲ့လိုမျိုးverse ပါ1 2 3 4verse ပေါ့နော်အဲ့တော့ဒီကျွန်တော်တို့ chorus ကြာရင်သူကကျွန်တော် A minor ကင်တယ် A minor ကင်ပြီးရင်ဒီမှာ A minor 7ပေါ့နော်ဒီလက်တန်းလေးကိုဒီ3ခွက်မှာထည့်လိုက်တာ A minor 7 A minor 6ပေါ့နော်ပြီးရင်အဲ့တိုင်းပဲဒီလက်တန်းလေးကိုမလွတ်ဘဲနဲ့ E minor ကိုတီးတယ်လာဆိုပြီးတော့ဒါလေးအဲ့လိုပေါ့နော်
E minor 9ပေါ့နော်ကျွန်တော်တို့အလွယ်ပြောလိုက်မယ် E minor 9ပြီးရင် E minor မလို့သေးအဲ့လိုမနှခေါက်အမှစိတ်စားဆိုတဲ့နေရာမှာကျွန်တော်တို့ F ကင်နဲ့ဒီလိုမျိုး F ကင်နဲ့ F ကင်ပြီးရင်တစ်3ချိုးလေးလွတ်လိုက်ရမယ်3ချိုးလွတ်လိုက်ရမယ်ဗောနော် F+2 ပေါ့ F+2 မှာအဲ့ဒီ3ချိုးလွတ်တာ G တန်ဗောနော်အဲ့တော့သူ့ရဲ့အနှိမ့်တန်လေးဟိုအမြင့်တန်လေးဗောသူ့ရဲ့အမြင့်တန်လေးဒီတစ်ချိုးလေးကိုထည့်လိုက်မယ်3ချိုးလက်လွတ်ထားမယ်ဒီ3ချိုး notes အတိုင်းပဲဒီ high တန်လေးထည့်လိုက်မယ်ကျွန်တော်တို့ဒီဘက်မှာဒီ F ကိုလည်းကင်မယ်ပြီးရင်5ချိုးကလည်းလွတ်ထားမယ်နော်အဲ့တော့သူကကောရကြတော့လေသူကဒေါင်းနေကြီးတီးတာဗောနော်နောက်minor 6ရောက်တဲ့ချိန်ကျ off ဖြစ်သွားတာဗောနော်ဟိုဘက်1ကိုမကြဘဲနဲ့ဒီ4 off မှာတီးတာပေါ့1 2 3 4 4 off မှာနော်တီးတယ်ဒီ music ကလည်းဒီတီးလုံးကိုပဲ intro ပုံစံတိုင်းပဲဒီကိုပဲတီးတာပေါ့နော်အဲ့တော့နောက်ဆုံး bridge လို့ဟာမှာကျွန်တော်တို့ဒီကင်နဲ့ဒီကင်ပြီးတော့တစ်ချိုးလေးလွတ်လိုက်တာပေါ့နော် sus2 ပေါ့ပြီးဒီလွတ်နေတဲ့လက်ကလေးကဒီ C ကိုတော့ထောက်တာပေါ့နော်5ချိုး3အပုတ်ကိုတော့ထောက်တယ်ပြီး G ပေါ့ကျွန်တော် G ကန်တယ်ဒါပေမဲ့ G ကိုကျွန်တော်တို့ကဒီ base ကိုမယူပါဘူးဒီဥစ္စာပေါ့သူ့ရဲ့ mi B base ကိုယူတာအဲ့တော့ဒီလိုဖြစ်သွားတာပေါ့ပြီးရင် F ရောက်သွားတယ် F ကလည်းသူက5ချိုးလွှတ်ရမယ်ပေါ့နော်5ချိုးအဲ့တန်လေးတစ်ချိုးကပိုင်လဲရတယ်မပိုင်လဲရတာပေါ့နော်ဟိုကျွန်တော်အဲ့လောက်ထိနားထောင်နေတယ်မပါသလိုမပါသလိုတော့ဖြစ်တယ်ဗျာF major 7ပေါ့နော်တစ်ချိုးပါလွတ်မယ်ဆိုရင်သူကဒါပေမဲ့သူကဒီထူးခြားတာအဲ့လိုမျိုး base တန်တွေကအဲ့လိုသွားတာပေါ့နော်အဲ့လို base တန်သွားတာဆိုတော့ F ကဒီလိုအပြည့်ကန်ရင်သူ့အတန်မရဘူးပေါ့နော်သူ့ original sound နဲ့မတူဘူးအဲ့တော့ကျွန်တော်တို့ကဒီ5ချိုးလွတ်တန်လေးပေါ့နော်အဲ့လိုမျိုးနဲ့သူဆိုပြီးတော့နောက်ကျတော့ဒီနောက်ပိုင်း anti နေတီးတော့ကြတော့ဒီ court တွေကိုပဲတီးတော့တာပေါ့နော်အဲ့တော့သူ original ကြတော့ကိုလေးဖြူကြီးကအရန် honor နဲ့လူဆိုတော့ကျွန်တော် E7 နဲ့တီးတာပေါ့နော်ကာပိုလေးကိုဒီ second fret မှာထားမယ်ထားပြီးတော့ခဏအတိုင်းပဲပေါ့ဒါ C ပေါ့နော်ဒါ D အဲ့လိုဟာလေးနဲ့တီးတာပေါ့နော်အဲ့တော့မ honor နဲ့လူကြတော့ကာပိုဖြုတ်ပြီးတော့ D position နဲ့ပဲတီးပေါ့နော် honor နဲ့လူကြတော့ဒီတိုင်းလေးတီးပေါ့နော်1 2 3 4
လေးပါပဲဒီဟာလေးကသူ့သုံးချိုးလွတ်တန်လေးပေါ့နော်နောက်ဆုံးကျမှ9ချက်မြောက်မှာ7တန်လေးထည့်လိုက်တာပေါ့နော်ပြီးရင်ကျွန်တော်တို့ minor 7 6 minor 6 E minor 9 ပြီးရင် F sus2 ပေါ့နော်ပြီးရင်အရန်ကြိုက်ခဲ့တဲ့သချင်းပါ